ဟုတ်ကဲ့ရင်းနှီးဆေးရုံမျက်စိဆရာဝန်ကြီးကလည်းဒီမှာဘာမှလုပ်လို့မရဘူးဆိုတော့ပြန်လွှဲဖို့ဆိုပြီးတော့လုပ်တယ်အပြင်ကမိသားစုကလည်းရှောက်တယ်နောက်ဒီအပြင်မီဒီယာတွေကလည်းနည်းနည်းပြောပေးတယ်ပေါ့နော်ဆိုတော့အဲ့ဒါနေကျွန်တော်2009အောက်တိုဘာ31ရက်နေ့မှာတီးရွှေ့တယ်ပေါ့ကျွန်တော်ဒီဒါအခုလွတ်တဲ့တီးတီးထော်ပါနေရအခုဟိုတမန်ကြီးကြီးညာချက်နဲ့အခုလွတ်မြောက်လာတဲ့အတွေ့ဘာပြောချင်လဲမသိဘူးဘာမှခံစားချက်မရှိပါဘူးဘာဖြစ်လို့လဲဆိုတော့ရှင်းလင်းလုံးမတိုင်ခင်ကတည်းကကျွန်တော်ထော်2ချိန်ထွက်ပြီးပြီဗျဟုတ်ကဲ့ရေးခဲမဖြစ်သေးဘူးဟုတ်ကဲ့ဆိုတော့တိတ်ဖလိုလိုမရှိဘူးဒါပေမဲ့လွတ်လာတိုင်းမှာကျွန်တော်တို့ဘာဆက်လုပ်မယ်ဆိုတဲ့ကိစ္စကြီးခေါင်းထဲပါလာတာပေါ့နော်ဘာဆက်လုပ်ဖို့အစီအစဉ်ခေါင်းထဲမှာရှိနေလဲမသိဘူးကျွန်တော်တို့အားလုံးစုံပါလိမ့်မယ်ကျွန်တော်တို့2008အဲ့ဒီနိုဝင်ဘာမှာပြည်တွင်းချပြီးတော့နေထောင်နေအသီးသီးကိုပို့ရတဲ့အချိန်မှာကျွန်တော်တို့နောက်ဆုံး2020ရွေးကောက်ပွဲနဲ့ပတ်သက်တဲ့သဘောထားနှစ်ချက်ပေးခဲ့တယ်။ကိုင်နာကငါ့ဘရိုကရိုင်းတစ်ကအလုံးပါဝင်ကိုရရှိရေပေါ့နော် all inclusive ဒုတိယတစ်ချက်ကတော့အထွေထွေလွှမ်းခြံချမှတ်ကိုကြီးညာပေးဖို့ amnesty ပေါ့ဒါက2020ရွေးကောက်ပွဲနဲ့ပတ်သက်ပြီး2008ခုနှစ်ပုံပိုင်းမှာကျွန်တော်တို့88မျိုးစစ်ကြောင်းသားတွေအနေနဲ့ချခဲ့တဲ့မူဒီနှစ်ချက်ကိုချခဲ့တယ်ကျွန်တော်ထင်တယ်အဲ့ဒီကာလကလေးကမနေ့အထိဒီနေ့အထိမနေ့ပြန်အထိဒီနှစ်ချက်ကိုဆက်ပြီးတော့စကားပြောနေရတော့မယ်လို့ထင်တယ်ဆိုတော့ဘာဆက်လုပ်မလဲဆိုတဲ့ကိစ္စကိုပြောရမယ်ဆိုရင်အဲ့ဒီအတိုင်းပဲကျွန်တော်တို့ဆက်သွားမယ်ဒီ process ဆိုင်မှာအားလုံးဝတ်ပါမယ်နော်အားလုံးလည်းပါခွင့်ပေးဖို့လိုတယ်ပေါ့နော်အခုအစိုးရပြောနေတဲ့တည်ငြိမ်မှုတည်ငြိမ်မှုဆိုတဲ့ကိစ္စတွေပြောနေရတာကြီးကြတယ်ဒီနိုင်ငံရေးဖြစ်စဉ်ရဲ့ပြည်ပမှာနိုင်ငံရေးအင်အားစုတွေတိကျဖြစ်နေတဲ့ဟိစဉ်အဲ့ဒါတည်ငြိမ်မှုကပြဿနာရှိအားလုံးဒီထဲမှာပါနေတယ်ဆိုရင်အဲ့ဒါတည်ငြိမ်မှုပြဿနာရှိဘူးဆိုတော့တည်ငြိမ်မှုဆိုရင်လည်းဟိစဉ်အားလုံးပါနိုင်အောင်လို့ကျွန်တော်တို့ပြောတော့ကျွန်တော်တို့မြေပေါ်နိုင်ငံရေးအင်အားစုတွေကိုပြောတော့မဟုတ်ဘူးလက်ထက်ကန်ဖွဲ့စည်းရေးအကုန်လုံးကလည်းဒီ process ဆက်မပါအောင်လုပ်ပြီးဒါရေးဆိုရင်ပြည်ညင်းမှုစိတ်ချအောင်နမောဆိုရင်စိတ်ချအောင်ဟောဟိုချင်းမြန်မာနိုင်ငံရဲ့ဒီနိုင်ငံရေးခင်းချင်းပေါ့နော်အဲ့ဟာဘယ်လောက်ထိပြင်ရှားလဲနောက်ပြန်ဘယ်လိုလိုမြင်လဲမသိဘူးသိပါတယ်ဟို January ဖတ်တဲ့လောက်သိတယ်ပေါ့နော် January ကတော့နေ့စဉ်ပုံမှန်ဝင်နေတယ်ပေါ့ဆိုတော့ဂျာနယ်လေးပါတလောက်ကတော့မျက်စိမပြတ်ဘူးပေါ့နော်။ဒါကြောင့်သိပါတယ်။အဲ့လိုသိနေတဲ့အနေအထားကိုဘယ်လိုမျိုးမြင်လဲမသိဘူးဘယ်လိုမျိုးတောင်းတာလဲ။ကျွန်တော်တို့ပြောပြပြီပဲ။ကျွန်တော်တို့ရှေ့မှာကလေးကမျိုးသားပြန်လဲတင်မြတ်ရေးကိုကျွန်တော်တို့ပြောထားတယ်။မျိုးသားပြန်လဲတင်မြတ်ရေးကိုတွေ့ဆုံဆွေးနွေးအဖြစ်ရှာဖို့အတွက်ကျွန်တော်တို့ပြောထားတယ်။ဒီနှစ်ချက်ကိုပြောတယ်။2008မှာဖွဲ့စည်းပုံအခြေခံဥပဒေအတည်ပြုပြီးသွားတဲ့နောက်ပိုင်းကျွန်တော်တို့ထောင်ချပြီးတဲ့အခါမှာကျွန်တော်တို့ဆော့အလုံးပါဝင်ထွက်နေတယ်ဒီလိုငိုင်းချမ်းသာကောနှစ်ချက်ကိုပြောတယ်ဆိုတော့အခုအချိန်ထိဒီဟာတွေပဲဆက်ပြီးတော့သွားနေတာပါပဲမဆုံးသေးဘူးပေါ့နော်ဆိုတော့ဘလို့မြင်တယ်လဲဆိုတော့ဒီဟာတွေဖြစ်ပေါ်နေတယ်တိုးတက်မှုလမ်းစာတွေတွေ့နေရတယ်ကျွန်တော်တို့အခက်ခဏဘယ်မှာရှိမလဲဆိုတော့ကျွန်တော်တို့ရှာမယ်လိုအပ်တဲ့နေရာမှာကျွန်တော်တို့ဝင်လုပ်မယ်ပေါ့နော်အခုကဒေါ်စန်းစုကြည်ရဲ့ဒီနိုင်ငံပေါ်မှာလုပ်နေတဲ့လုပ်ငန်းဆောင်တာတွေနဲ့ပတ်သက်ပြီးရောဘလို့မျိုးမြင်လဲမသိဘူးကျွန်တော်တို့ကြာပြီအန်ဒီဒီလိုမျိုးချိုးဖို့ခွေဖို့အတွက်ကိုကျွန်တော်တို့မျှော်လင့်တာကြားပြီ။ဟုတ်ကဲ့။သို့တော့ကျွန်တော်တို့သဘောထားကိုလည်းလူမသိနိုင်ဘူး။ဘာလို့လဲဆိုတော့88မျိုးစက်ចောင်းသားဆိုရင်အများစုသိကြတဲ့ဟာကသဘောထားတင်းမာတဲ့တချို့လှုပ်ရှားသူတွေလောက်ပဲသိကြတယ်။ဟုတ်ကဲ့။သို့တော့ကျွန်တော်တို့တိုင်းပြည်မှာဖြစ်နေတဲ့အခြေအနေကို2005 2006 2008ခုနှစ်တွေကြည့်ရပါတော့။ကျွန်တော်တို့88အဲဒီ campaign တွေနဲ့လှုပ်ရှားနေတဲ့ကာလတွေကကျွန်တော်တို့သိသိချာချာချင်းချင်းပြန်နားလည်ဖို့စူးစမ်းခဲ့တယ်။နားလည်နိုင်ခဲ့တယ်ဘလို့ဖြေရှင်းရမလဲ။ဘာတွေလိုအပ်တယ်ဆိုတဲ့ကိစ္စကိုအဲ့ဒီကလေးကသဘောပေါက်တယ်။အဲဒီကျတော့အန်ဒီအခုသွားနေတယ်ဆိုတဲ့လမ်းကြောင်းကဒါကျွန်တော်တို့လူလာတဲ့လမ်းကြောင်းပဲ။ဟိုဒီလမ်းကြောင်းကအမှန်ပဲဒီပေါ်မှာကျွန်တော်တို့ fully recommend ဒါကကြံတဲ့အကျဉ်းထောင်အသီးသီးကကျွန်တော်တငယ်ချင်းတွေလည်းဒီလိုမျိုးပြောပြီးသားဖြစ်တယ်လို့ထင်တယ်ကျွန်တော်88 music business နေနဲ့နိုင်ငံရေးပါတီတရားကိုထူထောင်ဖို့အခုအနေနဲ့ရောဒီဟိုတိုက်တွန်းမလားဒါမှမဟုတ်ဘလို့ပါဝင်မလဲကျွန်တော်တို့က88ခုနှစ်မှာစခဲ့တယ်ပေါ့ဗျာတပိတ်မောက်ចောင်းသားလေးတွေပေါ့နော်အဲ့ဒီကနောက်ပိုင်းမှာတက်ကြွလှုပ်ရှားသူတွေပေါ့နော်ဒီအနေအထားမျိုးပေါ့ဆိုတော့အခုကတော့23နှစ်ကြာခဲ့ပြီကျွန်တော်တရားပြုရေးခင်းမှာစပြီးတော့အစိုးရစံကျင်ရေးចောင်းသားလှုပ်ရှားမှုမှာခေါင်းဆောင်တယောက်အနေနဲ့စပါခဲ့တဲ့အချိန်ကကျွန်တော်ဥပဒေပထမနှစ်ចောင်းသားအသက်16နှစ်ပဲရှိသေးတယ်အခုကျွန်တော်43နှစ်ရှိပြီကျွန်တော်တို့ကတပိတ်မောက်ចောင်းသားလေးတွေလည်းမဟုတ်တော့ဘူးနော်ကျွန်တော်တို့ကသဘောထားတင်းမာတဲ့တက်ကြွလှုပ်ရှားသူတွေတသက်လည်းမဟုတ်တော့ဘူးဆိုတော့ကျွန်တော်တို့ဆက်သွားမယ်ဆိုတဲ့လမ်းကြောင်းကနိုင်ငံရေးပါတီတို့ဘာလို့ပြောတာတဲ့ဆိုင်ကျွန်တော်ရှင်းရှင်းလင်းလင်းပြောမယ်ကျွန်တော်တို့နိုင်ငံအရေးကျွန်တော်တို့တိုင်းပြည်အရေးเนาะကျွန်တော်တို့တိုင်းပြည်အနာဂတ်အရေးကျွန်တော်တို့ရဲ့ရှေ့လာမယ့်အနာဂတ်မျိုးဆက်အရေးနဲ့ပတ်သက်တော့ကျွန်တော်တို့ကကံသုံးပါးမြောက်အောင်ဆောင်ရွက်ချင်တယ်เนาะဝစီကံရေးသက်သက်မဟုတ်မနောကံရေးသက်သက်မဟုတ်ဘာကံမြောက်လဲဆောင်ရွက်ဒါဆိုရင်လုံလောက်မယ်လို့ထင်အခုလွတ်တော်ပေါ်ပေါက်လာတဲ့အတွက်ဒီလွတ်တော်ရဲ့အရေးတွေပေါ်ကဒီအခုဘာပြောချင်နေလဲတဲ့ဒ
ဒီဟာကျွန်တော်တို့အဲ့ဒီဆော့ဆော့ကျွန်တော်တို့နှစ်ချက်ပြောခဲ့တယ်လေအားလုံးပါဝင်ခွင့်ရရှိရေးဆိုတဲ့ဟာကိုပြောခဲ့တယ်ပြောခဲ့တယ်ဟိဆိုတာဒီအချိန်ကာလမှာဒီနေရာကနေစတယ်ဘာဖြစ်လို့လဲဟိဆိုတော့ဒီ statement အခြေအနေကလေအရန်ကြာသွားတယ်အရန်ကြာသွားပြီးတော့ကျွန်တော်အားရနာတယ်တိုင်းပြည်ရန်နာတယ်တိုင်းပြည်ရန်နာတယ်ဆိုတော့ဒီအနေထားနေပြီးတော့ကျွန်တော်တို့ဘယ်လိုဖောက်ထွက်ရမလဲဘယ်ကိစ္စတွေကတိုက်ဖြစ်နေတာလဲကျွန်တော်တို့စဉ်းစားရတယ်ဆိုကြပါစို့ဗျာ60ရွေးကောက်ပဲရလက်စောဒီဟာတကယ်အကျိတ်ခဲဖြစ်ဒီမှာညှိပြီးတော့တင်ဘာမှအပြောင်းလဲဖြစ်မလာဘူးကနော်ဆိုတော့2004ကနေစပြီးတော့ Roman 8ချက်ပေါ်လာတယ်အဲ့ဒီဟာကိုကျွန်တော်တို့2005မှာစောင့်ကြည့်တယ်2006အပုံပိုင်းတော့မှာသူတို့သွားနေတဲ့ဒီ Roman processorဘလောက်ထိသွားနိုင်မလဲဆိုတော့ကျွန်တော်တို့ပေးသေးချာချာခံမှန်းနိုင်လာပြီ။ဘာလို့လဲဆိုတော့အဲ့ဒီကာလမှာဗမာပြည်မှာအဲ့ Roman process ဆိုတော့တခြားနိုင်ငံ process မရှိဘူး။ဆိုတော့ရှိတဲ့ process ကကျွန်တော်တို့ဘာလို့ဘယ်ပြဿနာတွေဘယ်အတိုင်းဒါတွေဖြေရှင်းနိုင်မလဲ။ဒါကိုကျွန်တော်တို့အဓိကစဉ်းစားတယ်။စဉ်းစားတော့ဟုတ်ပြီ။ Okay ။ဒါဆိုဒီကနေသွားမယ်။ဒီကနေသွားမယ်ဆိုရင်60ရွေးကောက်ပွဲရလာခေတ်စာဘယ်လိုဖြေရှင်းမလဲ။ဒီပြဿနာပေါ်ပေါက်တယ်။ဒီပြဿနာနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ရည်တည်ခဲ့တဲ့ခေတ်စာကဆော့ဆော့ပြောတယ်။မျိုးသားပြန်လည်တက်ပြက်ရေးအတွက်တွဲဆုံဆွေးနွေးဖြေရှာပါဆိုတဲ့ခေတ်စာမှာကျွန်တော်တို့အများအားဖြင့်အစီအစဉ်တစ်ဆိုင်ပြောခဲ့တယ်60ရွေးကောက်ပွဲရလာပုံမှာအခြေခံတဲ့ဖြေရှင်းမှုမျိုးလုပ်ကြတယ်။ဒါက88ကနေစလာတယ်ပေါ့နော်။ဒီအပြောင်းလဲတွေကိုစတင်ခဲ့တဲ့ကျွန်တော်တို့အနေနဲ့ဒါ60ရလာပုံမှာသစ္စာဆောင်ပြရမယ်ဆိုတဲ့အသိနဲ့ဒီ60 mandate ကိုကြော်ပြီးကျွန်တော်တို့ဘာမှမလုပ်ဘူး60ရလကုတ်ကိုခြေခံပြီးတော့ပြေဆုံးစုပြေရှာပါအမျိုးသားပြည်နယ်ပြည်တိုင်းကိုစောက်ပါဆိုတော့ဒီလိုလာခဲ့တယ်ဆိုတော့ကျွန်တော်ပြောချင်တာကအခုဖြစ်တော့ပေါ်ပေါက်လာတယ်ဆိုတဲ့ကိစ္စက60ရေကောက်ပွဲရလဒီ2008ခုနှစ်ဖွဲ့စည်းပုံ reference ပြီးသွားပြီဆိုတဲ့အချိန်မှာအပြောင်းလဲတစ်ခုဖြစ်ပြီကျွန်တော်တို့ကနောက်ဆုံးအချိန်ထိဒေါန်ဆန်းစုကြည်နဲ့တွေ့ဆုံဆွေးနွေးကိုဒါ2010စက်တင်ဘာမှာကျွန်တော်တောင်းခဲ့တယ်အဲ့ဒီအချိန်ထိဒီအခြေခံတွေမပြောင်းဘူးပေါ့နော်နောက်ပိုင်း2010ရေကောက်ပွဲကိုဆက်သွားတော့မယ် roadmap ရဲ့အဆင့်9ကိုပူတော့မယ်ဆိုတဲ့အချိန်မှာဟုတ်ပြီဒါဆိုရင်တော့ဒီဟာဒီလမ်းကြောင်းအဆုံးငန်းတိုင်ရောက်သွားလိမ့်မယ်ဆိုတော့ကျွန်တော်တို့နားလည်ဒါကြောင့်မလို့လဲဆော့ဆော့အားလုံးကိုပါဝင်ကိုပေးမှာအဆင်ပြေမယ်ပေါ့နော်ကျွန်တော်ချက်မိချင်တာက2010ရေကောက်ပွဲမှာပါဝင်ခဲ့တဲ့ဒီနိုင်ငံရေးပါတီလူပုဂ္ဂိုလ်တွေပေါ့ကိုထွက်လာတယ်ရေဘောသားတွေကိုသိပြရစီကျွန်တော်တူတဲ့သဘောထားကိုပြောမယ်ဘာဖြစ်လို့လဲဆိုတော့ကြံတဲ့လူတွေနဲ့ကျွန်တော်နဲ့တိုက်ဆိုင်ကြမှာတိုက်ဆိုင်တယ်ဒီနှစ်ချက်ကိုချခဲ့တဲ့ကိစ္စမှာကျွန်တော်တို့ခက်ခက်ခဲခဲဟိုအကျင့်နဲ့ဆွေးနွေးပြီးတော့မှဒီနှစ်ချက်ကိုချနိုင်ခဲ့တယ်ဆိုတော့ဒီနှစ်ချက်ကရှင်းတယ်အပြုသဘောဆောင်တယ်အားလုံးပါဝင်ဝင်ပြီးလူချင်းချတာကိုပေးလိုက်โอเคဒီ process နောက်ကိုကျွန်တော်တို့လိုက်မယ်သို့တော့နောက်ပိုင်းဆက်ဖြစ်လာတဲ့ဟာတွေကအဓိကတိုက်ခိုက်အင်အားစုအနေနဲ့လက်မခံနိုင်တဲ့အခြေအနေတွေပေါ့နော်ဖြစ်ရှင်းပုံတွေပေါ်ပေါက်လာတာပေါ်ပေါက်လာတဲ့အတွက်ကြောင့်မလို့အဲ့ဒီပုံမှာမူတည်ပြီးတော့ဟုတ်ကဲ့သမင်းလည်းမစားရလေသူသမင်းစားခြင်းကိုတစ်ချက်လုပ်ပေါ့နော်ကော်ဖီစောက်လာခဲ့ပါတယ်ဟုတ်သမင်းစားခြင်းတစ်ချက်လုပ်ပေါ့နော်အားလုံးဟုတ်ကဲ့ဒါလည်းရပ်ပေးလိုက်ပါသမင်းတွေ့ရအောင်ရပါတယ်ကျွန်တော်နောက်မှပဲပြီးပါမယ်စားလိုက်တော့ပါနော်ဟုတ်တော့ဆိုတော့အဲ့ဒီလိုမျိုးပေါ့နော်ဒီနှစ်ချက်ကိုချထားခဲ့ပြီမယ်ဒီနှစ်ချက်ချပြီး2008နောက်ပိုင်း2010ကာလတွေမှာအစိုးရဘက်ကနေပြီးတော့လုပ်ငန်းဆောင်ရွက်တဲ့ဟာတွေကအဓိကတိုက်ခိုက်အားစုအနေနဲ့လွယ်ကူလိုက်လို့မရတဲ့အနေအထားတွေဖြစ်နေတယ်ဟိုရည်ရွယ်ချက်ရှိရှိကိုဘောင်းလို့သွားတဲ့သဘောမျိုးဖြစ်နေတာအဲ့ဒီကြတော့ NLD ကမှတ်ဖို့မတင်နိုင်ဘူးရွေးကောက်ပွဲမဝင်နိုင်ဘူးတခြားအကျဉ်းထောက်တွေမှာရှိနေတယ်ကျွန်တော်တကယ်အကျဉ်းတွေကလည်းဟုတ်တယ်ဒီဟာကိုထောက်ခံနေဆိုပြီးတော့ဖြစ်ကြတယ်ဟိုကျွန်တော်ကတော့ဒီနှစ်ချက်အတိုင်းပဲဝင်နေတယ်လို့ပဲယူဆတယ်ဝင်နေတယ်လို့ပဲယုံကြည်တယ်ဝင်ဟာမယ်လို့ကျွန်တော်ကသဘောထားနဲ့ပဲယက်တည်တယ်ဟုတ်ကဲ့အခုဒီသမရအီးရပေါ့နော်ဒီမြေဆုံကိစ္စမှာလည်းဒီဆန်တော့လိုက်ပြောရဲပါညာပေါ့နောက်ပြောဆိုရှင်အခုလည်းလုံရင်ချမ်းသာခွင့်တော့၄ချိန်မြောက်ပေးပြီပေါ့အဲ့ဟာနဲ့ပတ်သက်ပြီးတော့သမရအီးကိုစကားဘာများပြောချင်သေးလဲဘာရည်များထက်လို့ဖို့လိုသေးတယ်လို့များပြောချင်သေးလားဒါမှမဟုတ်လူမျိုးပြောချင်တယ်တည်းဒီသမရာကြီးရဲ့ဆောင်ရွက်ချက်တွေနဲ့ပတ်သက်ပြီးတော့မြန်မာတနိုင်ငံလုံးကကောင်းကြီးဩဘာပေးနေတာပါကြာကျွန်တော်ထပ်ပြီးတော့ပြောစရာမလိုပါဘူးเนาะဆိုတော့တခုတော့ပြောချင်တယ်ဗျာအစိုးရတရက်ကအစိုးရတောင်းတာထမ်းဆောင်အောင်အစိုးရတရက်ကသူ့ပြည်သူတွေပေါ်မှာမျက်နှာစေနာထားလို့ပုံစုပေးတယ်ဆိုတာမရှိဘူးသူ့တောင်းသူလုံနေတာဟိုဒါပြီးတော့ရှင်းရှင်းလင်းလင်းနားလည်ထားဖို့ကြိုးစားပါတယ်ရဲရဲဝဝနဲ့ရှောက်ခါရလမ်းနေပါเนาะဒီလူငယ်ချမ်းသာခွင့်နဲ့ပတ်သက်လို့ဒါတုံနေတာပါเนาะတခြားအပြောင်းအလဲတွေနဲ့ပတ်သက်လို့အကုန်ကြိုးစားပါတယ်ချမ်းသာအောင်ဘယ်နှောင်းအရင်အတွက်ကအခု23ဟိဆိုတော့နောက်ဆုံးကျွန်တော်တို့အဲ့ဒီဟိုတလောကဇင်းနေကောက်တဲ့အခါမှာစုကြည့်လိုက်တော့100လောက်ရှိတယ်အခုက23ပဲလွတ်လာတယ်ဆိုတော့ cancel ကြောင်းလောက်ကြောင်းအောင်ပါနော်ဟုတ်ပါပြီတော့ဟိုဟာပြန်ရောက်လို့တော့ဆက်စပ်နေတွေ့လို့ရှိရင်ဘလို့အကြောင်းအရာမျိုးတွေဆွေးနွေးမယ်လို့အထဲမှာစိတ်ကူးထားတာမျိုးရှိတယ်ဗျ
ကျွန်တော်တို့အားလုံးအရင်ပြန်ဆောင်အောင်မယ်ပေါ့လေစောစောပြောဆိုလို့ဒီရွေးကောက်ပွဲကတော့ဖြတ်သန်းတဲ့အချိန်မှာကျွန်တော်သဘောထားဒီလိုတခြားသူငယ်ချင်းတွေရဲ့သဘောထားဒီလိုရှိတယ်ပေါ့နော်ကျွန်တော်ဆိုတာကိုလာမျိုးတော်ရဲ့တဦးရဲ့သဘောထားကိုမေးကြည့်တာပါအဒီလမ်းကြောင်းအတိုင်းပဲဆက်သွားမှာပါဒေါ်စန်းစုကြည်အနေနဲ့ကျွန်တော်ရှင်းအောင်တစ်ခုပြောမှာပြခင်ဗျားတို့ဒီမိုကရေစီနိုင်ငံတည်ဆောက်ရေးဆိုတဲ့ကိစ္စကိုပြောနေတယ်ဟုတ်ပြီဒီမိုကရေစီနိုင်ငံတည်ဆောက်ရေးအတွက်အဓိကလိုအပ်တာပါကျွန်တော်မေးမယ်ဟုတ်ကဲ့ဒီကောဆက်လည်းမြတ်တာလို့ဒီမိုကရေစီနိုင်ငံတည်ဆောက်ရေးအတွက်အဓိကလိုအပ်တဲ့ဟာတည်ဆောက်မဲ့သူတွေဗျနော်တည်ဆောက်မဲ့သူတွေမရှိရင်တည်ဆောက်လို့မရဘူးအဲ့ဒီတည်ဆောက်မဲ့သူတွေကိုလိုချင်တဲ့ဟိဆိုရင်တော့နိုင်ငံရေးပါတီတရားကရှိဖို့လိုလို့ဒီတိုင်းပဲရပ်ပြနောက်တစ်ခုက2008ဖွဲ့စည်းပုံအခြေခံဥပဒေနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဒီချိန်ကျမှဘာမှဆန္ဒစောနေစရာအကြောင်းရှိဘူးဟို2010ကာလကလေးကဒီ2008ဖွဲ့စည်းပုံကိစ္စကလောလောဆယ်မှာဖြည့်ရှင်းရမယ့်ကိစ္စမဟုတ်ဘူးလို့ပဲဒါကျွန်တော်တယောက်တည်းသဘောထားနေကြတယ်လို့ပဲမြင်တယ်ဆိုတော့နိုင်ငံရေးပါတီတရားလိုတယ်ဒါကြောင့်အခုဒေါက်ဆန်းစုကြည်ကနိုင်ငံရေးပါတီတရားကိုထူထောင်ပြီးတော့တောင်းနေတောင်းပြီကျွန်တော်တခါလေးပြောခဲ့မယ်နည်းနည်းရှင်းသွားအောင်လို့ဗမာနိုင်ငံမှာဆိုဆိုကျွန်တော်ပြောလို့ဒီမိုကရေစီနိုင်ငံတည်ဆောက်ဖို့အတွက်ဆိုရင်တည်ဆောက်မဲ့သူတွေလိုတယ်အဲကြောင့်နိုင်ငံမျိုးဆက်ခင်ဗျားတို့ပြန်ကြည့်ကြည့်လား50သိပ်ချတယ်မြန်မာနိုင်ငံမှာဆိုတော့60နှစ်အာဏာသိမ်းပြီးတဲ့နောက်ပိုင်းမှာရက်ဖက်နိုင်ငံရဲ့အင်အားစုကချိုးချေခံထားတယ်မျိုးပဲဆိုတော့84 85 86ကာလတော့ဒီဥဒဏ်ရေးခင်းတို့လူသွားရေးခင်းတို့မှားရရေးတဲ့ထုတ်ရှားမှုတွေပေါ်လာတယ်ပြီးတဲ့ခါကျတော့အဲ့ဒါတွေကထောင်ထဲရောက်သွားတယ်ပြတ်သွားတယ်လူ88မှာတစ်ခါပြန်ပေါ်တယ်60ရွေးကောက်ပွဲပြီးတယ်ဒီလိုပဲချိန်မုန်းခံရပြီးတော့2008 2009 2010တွေမှာကျွန်တော်တို့ကြည့်ကြည့်လားဘာမှမရှိတော့ဆိုတော့လုံးမဲ့လူကိုမရှိတော့တာနိုင်ငံရေးလောကထဲမှာတော့ကျွန်တော်တို့လိုထွက်လုံးမဲ့လူမျိုးတွေကျွန်တော်တို့ရှာလို့မရဘူးနောက်တစ်ခုက88နဲ့1990ရွေးကောက်ပွဲအရာဟိုနိုင်ငံရေးနိုးကြားမှုရှိလာပြီးတော့မြန်မာနိုင်ငံကြီးတွေမှာတက်တက်ကြွကြွလှုပ်ရှားလာတဲ့မျိုးဆက်တည်းရပေါ်ခဲ့တယ်ဗျ။အဲ့ဒါအခုနှစ်20 23နှစ်ကြာသွားပြီဆိုအဲ့ဒီမျိုးဆက်ကအပြိုင်ရန်ဖြစ်လာတာ။ဒါပေမဲ့အဲ့လိုဖြစ်မလာဘဲနဲ့ပျောက်သွားတယ်။ဆိုတော့အဓိကပြဿနာအဲ့ဒီပါ။ဒီပြဿနာဆိုတော့ဒီပြဿနာကိုဖြေရှင်းမယ်ဟေးဆိုရင်ကျွန်တော်တို့ဒီပုံစံအတိုင်းကောက်လို့မရဘူး။ဒီပုံစံအတိုင်းဆိုတာပါလဲဆိုတော့ဒီနိုင်ငံရေးသမားတယောက်ပေါ်ထွက်ဖို့နိုင်ငံရေးလှုပ်ရှားတဲ့လူတယောက်ပေါ်ထွက်ဖို့အတွက်အရင်တော့ကဘယ်လိုပုံစံသွားလဲဆိုတော့အစိုးရစိုက်ကျင်ရေးလှုပ်ရှားမှုတွေမှာမျိုးဥကျွေရတာပြီးရင်ထောင်ထဲမှာသွားပြီး bravery နေရတယ်ဗျအရန်ကြမ်းနေတယ်ဗျအရန်နာကျင်မှုအပြည့်နေတယ်ဒါပေမဲ့အဖတ်တင်သလားဟဲ့ဆိုတော့ဖတ်တင်တိတ်နေတယ်ဗျတိတ်နေတယ်ဆိုအဲ့ဒီပုံစံအတိုင်းကျွန်တော်တို့ဆက်သွားနိုင်မယ်ဟဲ့ဆိုဒီတိုင်းပဲဖြစ်နေမှာဆိုတော့ကျွန်တော်တို့ရက်ဖက်နိုင်ငံရေးအင်အားစုเนาะရက်ဖက်နိုင်ငံရေးလှုပ်ရှားမဲ့သူတွေရက်သားနိုင်ငံရေးသမားတွေဟိုပါငွေထုတ်မပေးနိုင်ဘူးဆိုရင်စစ်သားတွေနိုင်ငံရေးလုပ်နေရအောင်ကျွန်တော်တို့လက်ပိုက်ကြည့်ရအောင်အဓိကဖြည့်ရှင်းရမယ့်ပြဿနာအဲ့ဒါဒေါ်စားစုကြည်နဲ့တွေ့ဘာပြောမလဲဆိုတော့အဲ့ဒီကိစ္စကိုပြောရမယ်ဆိုတော့အကယ်၍သော်ကျွန်တော်တို့ကနိုင်ငံရေးမျိုးဆက်တစ်ဆက်ကိုရှိတ်လာမဲ့10နှစ်20မှာအားကောင်းမောင်းတဲ့ပေါ်ထွန်းစေချင်တယ်ဟဲ့ဆိုရင်ဆော့ဆော့ပြောလို့ပေးဖို့ကျွန်တော်တို့သွားလို့မရဘူးဖတ်မတင်နော်စနေပြကြကျွန်တော်သွားတယ်ဆိုရတော့မျိုးကျွေတယ်နော်ဒီမိုကရေစီစနစ်အရာလူ့ကောက်ပွဲတွေရှိတယ်လူလူလှုပ်ရှားမှုတွေရှိတယ်ဆိုတော့အဲ့ဒီနေရာမှာနိုင်ငံရေးမျိုးကျွေမယ်ပါတီမှာတရေတည်မယ်အဲ့ရနေပြီးတော့မှာ capacity တကြီးပြည်လာမယ်ဒီသားလုံးဟာစစ်တော်ဟောပါမြောက်လာတော့ဒီပုံစံလိုပဲဆိုတော့ဒီကိစ္စကလည်းခင်ဗျားတို့သေသေးချာချာစဉ်းစားကြည့်ဒီတိုင်းပြည်မှာပြီးခဲ့တဲ့ကျွန်တော်တို့နိုင်ငံသမိုင်းတစ်လျှောက်မှာအကွဲပြဲတွေရှိအကွဲပြဲတွေဆိုတော့အဲ့ဒီအကွဲပြဲတွေကရှေ့မှာရောပြီးသွားနိုင်မှာမလားဆိုတော့မေကောထုတ်เสียရှိတယ်အခုတွေ့နေရတဲ့အခြေအနေရဆိုရင်မပြီးဘူးဘာဖြစ်လို့လဲဆိုကျွန်တော်ကြားနေရတဲ့စကားသံတွေဘာမှမဟုတ်သေးဘူးဗျာတယောက်နဲ့တယောက်ဖြစ်ကြပြီပြက်ကြပြီဆိုတော့ကျွန်တော်တို့ခေါင်းထဲမှာငခုရေရရှိတယ်နောက်တစ်ချိန်မှာအဲ့ဒီလိုမျိုးရက်ဖက်နိုင်ငံရေးသမားတွေပွဲနေဒီပြဿနာမျိုးတွေကနောက်တစ်ချက်ပြန်လာတယ်အဲ့ဒီကျတော့မကွဲအောင်မလုပ်တော့ရန်တော်ပြည်ညီညွတ်ရေးဆိုတာတော့မရှိဘူးဗျာဆိုတော့အများစုကျွန်တော်တို့ညီညွတ်နိုင်အောင်မလုပ်တော့အဲ့ဒီဟာကိုတည်ဆောက်မယ်ရေးဆိုရင်လည်းအချိန်အများကြီးကျွန်တော်တို့ယူရမယ်နားနဲ့တန်10နှစ်တန်အတ္တအနည်းဆုံးပြောတာအဲ့ဒီကိစ္စကိုနိုင်ငံရေးအင်အားစုအားလုံးအဲ့လိုစုစည်းနိုင်ဖို့ဆိုတဲ့ကိစ္စကလည်းဒေါ်စန်းစုကြည်မှမှတပါအစားလို့လုံနိုင်မှုကမလွယ်ဘူး။ဘာလို့လဲဆိုတော့တယောက်နဲ့တယောက်တယောက်နဲ့တယောက်ကနေအပေါင်းချင်းရှယ်နေကြတာပြီ။ဆိုတော့ဒေါ်စားစုကြည်ရှေ့နေတဲ့ကာလလေးမှာအဲ့ဒီအနေနဲ့ဒီကိစ္စကိုဆောင်ရွက်ပေးခဲ့ပါ။မြန်မာနိုင်ငံရဲ့အနာဂတ်အတွက်ထော်ရတီတဲ့အနေနဲ့ကြစ်လက်တဲ့သိပ်သီးတဲ့အားကောင်းမောင်းတဲ့ရှိတဲ့နိုင်ငံရေးပါတီတွေလို့လို့ပါ။ကျွန်တော်တို့ကြံတာပြီးမလို့ရှင်။ကြံတဲ့ကိစ္စတွေကျွန်တော်တို့ဖြေရှင်းမယ်။2008ဖွဲ့စည်းပုံပြင်ဆင်ရေးကိစ္စဆိုတဲ့ကိစ္စလည်းအချိန်တိုင်းပြည်လည်သွားမယ်။ဘယ်လိုပုံစံနဲ့ပြည်လည်သွားမလဲဆိုတဲ့ကိစ္စတွေမကြခင်ကျွန်တော်တို့ဆက်ပြောမယ်။ဟို
ချိတ်ဆက်သွားမဲ့လမ်းကြောင်းတစ်စုံလုံးနဲ့ပတ်သက်ပြီးကျွန်တော်တို့အားလုံးစုံပြီးပြီဆိုတဲ့အချိန်မှာကြီးညာရွှတ်ထွက်လာမှာပါ။